မင်္ဂလာပါရှင်ယနေ့နိုင်ငံရေးအစီအစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်မှာလဲယနေ့နိုင်ငံရေးအစီအစဉ်ကိုIFA မကြာခင်ပြန်ကြားရေးဝန်ကြီးဌာနကကျင်းပဖို့စီစဉ်ထားတဲ့မန်တိုင်၄ရက်တွဲဆောင်ပွဲအခြေအနေအကြောင်းသတင်းသမားတွေလက်ရှိကြုံတွေ့နေရတဲ့အခက်အခဲသတင်းမီဒီယာလွတ်လပ်ခွင့်စတာတွေကိုပြန်ကြားရေးဒုတိယဝန်ကြီးဦးအောင်လှထွန်းနဲ့မေးမြန်းပြီးတော့ယနေ့နိုင်ငံရေးအစီအစဉ်အဖြစ် IFAကတင်ဆက်ပေးမှာဖြစ်ပါတယ်။ရှုစားကြည့်ရအောင်ပါရှင်။စတုဒ္ဓမန္တိုင်းနဲ့ကျန်တဲ့မန္တိုင်း၄ရက်ထဲမှာတစ်ခုအပါဝင်ဖြစ်တဲ့ပြည်သူ့လွှတ်တော်ပေါ့လေပြည်သူ့လွှတ်တော်ကဒါနောက်ဆုံး session ဖြစ်ကောင်းဖြစ်နိုင်ပါတယ်။ဘာလို့ဆိုတော့ဟိုမှာ November မှာကယူကဝရှိတော့အဒီ section ဟိုမနာခင်ပေါ့လေ recess မဝင်ခင်တော့လုတ်ဖြစ်လိမ့်မယ်ထင်ပါတယ်ဆွေးနွေးမယ့်အကြောင်းအရာတွေကတော့အဓိကသုံးချက်ပေါ့ခင်ဗျာအဓိကသုံးချက်ပဲမြင်ပါတယ်အဲတခုကတော့ဒီ access to information ပေါ့သတင်းအချက်အလက်ရရှိပိုင်ခွင့်သတင်းသမားတွေအတွက် တကယ်တမ်းပြောရင်တော့နိုင်ငံပိုင်မီဒီယာလည်းဆိုင်တာပါပဲ။ဘာလို့ဆိုတော့ဒါကဒီ digital နည်းပညာဖွံ့ဖြိုးတိုးတက်မှုရဲ့ခရက်တစ်ခုလို့ပြောလို့ရပါတယ်။နောက်ဆုံးအဲ့ဒီမှာအဲ့ဒီဟာကိုပို့ပြီးတော့တွန်းအားပေးလိုက်တာကတော့ covid ပါပဲခင်ဗျာ။covid ဖြစ်တော့ဒီ traditional media အားလုံးကနော်ကြာဆင်းသွားတာပေါ့နော်ပို့ပြီးတော့။အဲ့တော့အချိန်ကတော့ပြောဖို့ဒီကြာကာလမှာတော့ဖြစ်တော့ဖြစ်မှာပါခင်ဗျာ။
press scrutiny board ကို censorship ပေါ့ကျွန်တော်တို့ pre publication censorship ပါတယ်ပုံမနှိပ်ခင်လဲတင်ရတယ်ပုံနှိပ်ပြီးရင်လဲတင်ရတယ်လိုအပ်ရင်ငွေမင်တွေနဲ့ဖုံးရတယ်အဲ့ဒီဘဝကနေကျွန်တော်တက်လာပါတယ်အဲ့တော့ပြင်ဆင်တဲ့အခါမှာနောက်တစ်ခုက legislation ဘက်မှာဆီမှာဥပဒေတွေပါဥပဒေတွေကပြဋ္ဌာန်းဖို့ကြတော့ပြဋ္ဌာန်းဖို့လည်းခက်ပါတယ်ပြင်ဖို့ကြတော့ပုံတော့ခက်ပါတယ် ကျွန်တော်တို့ပြီးခဲ့တဲ့ဆိုရလက်ထက်မှာကျွန်တော်သတင်းမီဒီယာနဲ့ပတ်သက်လို့ တခါဝန်တန်းပြောင်းခဲ့ရတယ်ကျွန်တော်တို့ကိုယ်တိုင်အဲ့ဒီမှာကျွန်တော်သတင်းသမားအဖြစ်ပါခဲ့ပါတယ်သတင်းမီဒီယာကောင်စီရဲ့အဖွဲ့ဝင်အဖြစ်အဲ့ဒီဥပဒေရေးဆွဲရေးဆွဲတဲ့အခါကျွန်တော်ပါခဲ့ပါခင်ဗျာကျွန်တော်လောခဲ့ရပါတယ်အဲ့ဒီဥပဒေကိုကျွန်တော်ကျင့်သုံးလာတာဆိုရင်အခုဆိုရင်2040ဆိုရင်နော်ငါနေကြော်လောက်ရှိပြီအဲ့ဒီဂျာမာဒီသတင်းမီဒီယာဟိုကရဲ့အခင်းချင်းဟာတော်တော်ပ
လာပါတယ်တောင်းခါလာတဲ့အခါကျတော့ဒီလူတွေရဲ့ပြည်သူများရဲ့တည်င်းအချက်အလက်ရယူတဲ့ပုံစံဟာ behavior ဟာပြောင်းလဲသွားခဲ့ပါဘူးခင်ဗျာ
အရင်ကဆိုကျွန်တော်တို့ကဒီ traditional media ကအဓိက print ပေါ့လေပုံမှန် media သတင်းစာရှိတယ်နောက် radio ရှိပါတယ်နောက်တော့ TV ရှိပါတယ်အဲ့ဒီဟာတွေကတော်တော်ပြောင်းလဲသွားကြအောင်လုံးက online ကိုသုံးနေကြပါပြီ online ကအကောင်ကျိုးကျွန်တော်တို့ဒီ telecommunication နဲ့သိထွန်းခလာခဲ့ပါတယ်ခုံတဲသွားပါခင်ဗျာလူရ54သန်းမှာတယ်လီဖုန်း SIM ကရောက်မှာကြည့်ပါအောင်68သန်းအဲ့ဒါကျွန်တော်အလုံးစဉ်းစားရတော့ပါတော့မယ်ဘာလို့ဆိုဟိုဥပဒေနှစ်ခုကကျွန်တော်က print media ကိုအခြေခံထားတာပါအဓိကအဓိက print ကိုအခြေခံပါတယ်ဟို news media ရောဟိုပုံနှိပ်နဲ့ဟိုရောထုတ်ဝေရဲ့ဥပဒေရောကျွန်တော်အလုံးကိုပြန်ပြီးတော့သုံးသပ်ဖို့အနေထားရောက်နေပါပြီတကယ်တမ်းပြောရင်ကျွန်တော်ပြီးခဲ့တဲ့ဟိုလောက်ကကျွန်တော်အဲ့ဒီနိုင်ငံတကာဥပဒေမိတ်ဆွေတချို့နဲ့ပေါ့လေအဲ့ဒီဟာဆွေးနွေးပွဲတွေမှာတွေ့ခဲ့တဲ့ဟာကျွန်တော်တိုင်ပင်ကြည့်ပါအလွတ်သဖို့ပေါ့သူတို့ကပါပြောဆိုဒီဥပဒေတစ်ခုတော့မင်းတို့သုံးသက်ပြီးတော့ပြန်ပေါင်းရင်ပေါင်းဖို့တော့ကောင်းတယ်ဆိုတော့အကြံပေးတဲ့လူတွေရှိပါတယ်ကျွန်တော်အားလုံးကိုအဲ့ဒါဆွေးနွေးကြမှာပါခင်ဗျာ2014မှာပြဋ္ဌာန်းခဲ့တဲ့ပုံနှိပ်မီဒီယာဥပဒေရဲ့သတင်းမီဒီယာဥပဒေပေါ့အဲ့နှစ်ခုစလုံးမှာပြင်ကျင်တဲ့အချက်တွေကိုဒီသတင်းမီဒီယာကောင်စီပေါ့ press ကောင်စီကနေပြီးတော့ပြင်ကျင်လို့တင်ပြတာတွေရှိပါတယ်ဒါပေမဲ့ပြန်ကြားရေးကတုံ့ပြန်မှုကနှောက်နှေးနေတယ်ဒါကြောင့်မလို့ဒီ press council ကလည်းနည်းနည်းစိတ်အနှောက်ယှက်ဖြစ်တာတွေရှိရလို့ကျွန်မကြားရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာပါများရှင်းပြနိုင်တယ်ကျွန်တော် press council မှာလေးလုခဲ့တယ်ဒီဖက်လေးရောက်နေဆိုတော့နည်းနည်းပေါ့ပေါ့ဟိုကဖြစ်တာတော့ရှိပါတယ်ခင်ဗျာဒီဖက်ကလေးသုံးသက်နေတာပေါ့လေပို့ပြီးတော့ကောင်းစေခြင်းလို့ဘာလို့ကျွန်တော်တို့တခုတည်းနဲ့လည်းမပြီးပါဘူးခင်ဗျာကျွန်တော်တို့မှာတခြား stakeholders တွေရှိပါတယ်ဟိုမှာလွှတ်တော်ပိုင်းကပုဂ္ဂိုလ်တွေရှိတယ်နော်အဲ့ဒါတွေနည်းနည်းဆွေးနွေးနေရတာရှိပါတယ်ဒါမဲ့တို့ better late than never ပေါ့လေမလုပ်တာနဲ့ဆိုင်တော့အများဆုံးလုပ်လိုက်တာတော့အကောင်းဆုံးပါပဲတချို့ဟာတွေကတော့ဆီမှာဒီလိုကောက်ကောက်ငင်ကရှိတ်နည်းနည်းတော့အချိန်ယူပြီးတော့ပါလေတေချာစဉ်းစားပြီးတော့လုပ်ဖို့ကောင်းပါတယ်ဘာလို့ဆိုတော့ကျွန်တော်တို့မှတွေ့ရတာကဒီဘာခေါ်မလဲဒီသတင်းသမားတွေတွေ့လိုအပ်တဲ့ ethic ပေါ့ကျင့်ဝတ်နဲ့ဒီတည်ဆဲဥပဒေတွေဆန့်ကျင်ဘက်ဖြစ်တာရှိပါတယ် conflict ဖြစ်နေတာပေါ့ဥပမာဆီမှာကျွန်တော်တို့သတင်းသမားတွေပါဆိုရင်မကန်တီကြရမယ်။နောက် balance ပြရမယ်။နောက် responsible ပြရမယ်ဆက်တယ်။အဲ့ဒီမှာဥပဒေတချို့ကရှိပါတယ်။ဘလို့မလို့ကဘာမလို့ကညာမလို့ရှိတည်စေဥပဒေတွေ။တချို့ဆိုရင်ကျွန်တော်တို့အစိုးရလက်ထက်မှာတော့မရှိပါဘူးခင်ဗျာ။အဲ့ဒါပြဋ္ဌာန်းနေတာတွေ။ကျွန်တော်ကဖျက်သိမ်းတာပဲရှိပါတယ်။တချို့ဆိုရင်ဟို British အစိုးရလက်ထက်ကတွေက colony ဘွားကတွေက official secret act ပေါ့။နောက် illegal association act ပေါ့။ unlawful association act လို့ခေါ်ပါတယ်။နေပေါင်း100ကျော်ပြီတချို့ဆိုရင်။အဲ့ဒီမှာကျွန်တော်ရဲ့ media ရဲ့ကျင့်ဝတ်ကအဲ့ဒီမှာ fair ဖြစ်ရမယ် balance ဖြစ်ရမယ် impartial ဖြစ်ရမယ်ဆိုတော့အဖွဲ့တစ်ခုကြမှာတစ်ဖက်ကနောက်တစ်ဖက်ကိုတစ်ခုဆွဆွဲပြီးဆိုရင်ကျွန်တော်တို့ဟာဆွဆွဲခံရတဲ့လူကိုလည်းမေးရပါတယ်သဘောထားကိုမေးရတယ်ခင်ဗျားကိုတော့ဟိုကဒီလိုဆွဆွဲတယ်ခင်ဗျားဘယ်လိုသဘောရလဲဆိုမေးသူ့ကိုဖြေပန်ခွင့်ရှိပါတယ်ကျွန်တော်ရဲ့ကျင်းဝတ်ပါပဲခင်ဗျာအမှန်အရေးကြီးတဲ့ဟာပေါ့အဲ့ဒါမျိုးတွေကြတော့ဒီစည်းဥပဒေတချို့မှာရှိတဲ့ဟာနဲ့ကျွန်တော်တို့ကောင်းကင်ကျင်းဝတ်နဲ့ကဆက်ညီမဖြစ်နေတော့လောဘကံရတာအခက်ခဲရှိပါတယ်။အဲ့ဒါမျိုးကြတော့ကျွန်တော်ဌာနတစ်ခုတွင်ဆွေးနွေးလို့မရတော့ပါဘူး။ရှင်းနေကြုံယုံဆိုတာပါရတော့မယ်။ဘာလို့ဥပဒေပိုင်း legislation ပိုင်းပြင်တာကိုလွှတ်တော်ကသက်ဆိုင်ရာ community ပါရတော့မယ်။ဒါဒီဥပဒေကိုကင်တွေ့ကျင်းသုံးနေတဲ့အဖွဲ့အစည်းတွေ။ဖွဲ့စည်းပုံအရကျွန်တော်ရဲ့ဒီတချို့ကတော့ပြောကြတာပေါ့လေ constitutional crisis လို့ခေါ်တာပေါ့နော်။ဖွဲ့စည်းပုံရဲ့အကျက်တီးပေါ့။မဆိုတချို့ကိစ္စတွေကဒီဘိုးဆိုးရဲ့လက်အောက်မှာမကင်သူလုံးလို့မရဘူးဖွဲ့စည်းပုံအရာကိုပြဋ္ဌာန်းထားတယ်ဘေးဝန်ကြီးဌာနကဘလို့ကင်တယ်ဆိုအားလုံးက stakeholders အားလုံးပါဖို့လိုပါခင်ဗျာအားလုံးအရင်ညှိနှိုင်းရမယ်ဒါလည်းပါပါတယ်ကျွန်တော်တို့ဘက်ကအရင်ပိုင်ပြီးဆိုမှဒီကိုလူတွေကိုခြားပြတာပေါ့လေဆိုတော့ခုနမန္တန်၄ရက်တွေ့ဆုံပွဲကိုပဲကျွန်မအကြောင်းကိုပြန်သွားခြင်းပါတယ်ဆရာတို့ဒီမန္တန်၄ရက်တွေ့ဆုံပွဲကိုလောက်ရတဲ့အဓိကရည်ရွယ်ချက်ကဒီအုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုရေးမန္တန်တွေနဲ့ဒီစုံရမှန်နိုင်ဖြစ်တဲ့သတင်းမီဒီယာတွေအကြပေါ့နားလည်မှုပိုရဖို့အခက်အခဲတွေရှိလာခဲ့ရင်ညှိနှိုင်းဆောင်ရွက်ဖို့အတွက်အဲ့ဒီရည်ရွယ်ချက်နဲ့လုပ်တယ်လို့ကျွန်မသိထားပါတယ်လက်တွေ့မှာအဲ့ဒီရည်ရွယ်ချက်တကယ်ပြည့်ရလားဆရာရရလားအမေတို့ကျွန်တော်တို့ကများများလုပ်ဖို့လိုပါခင်ဗျာဒီရည်ရွယ်ချက်ကအင်မတန်ကိုအရေးကြီးပါတယ်အင်မတန်မောင်မြတ်ပါတယ်ဘာလို့ဆိုမီဒီယာရဲ့အခန့်ကဏ္ဍကိုကျွန်တော်တို့အဲ့ဒါကိုပြောရင်လည်းကျွန်တော်တို့ဖျက်ဆန်းလာတဲ့ကျွန်တော်တို့နိုင်ငံဖျက်ဆန်းလာခဲ့တဲ့ဘဝကိုပြန်ကြည့်ဖို့လိုပါတယ်ကျွန်တော်နိုင်ငံဟာဒီလွတ်လွတ်တဲ့သတင်းမီဒီယာနဲ့မကင်ဝေးပါဘူးမစိမ့်ပါဘူးအဲ့လိုပဲဒီမိုကရေစီနဲ့လည်းမစိမ့်ပါဒါမှကန်ဆိုးကျင်တော့ဒီမိုကရေစီကဆီလင်းနေသားပဲခံနေရတယ်နော်နော်1948ခုနှစ်မှာရလာတယ်1962နှစ်မှာတခါလေးပျောက်ထွက်သွားတယ်အဲ့လိုပဲကျွန်တော်တို့ဟာလွတ်လွတ်ရေးမရခင်ကတည်းကကျွန်တော်နိုင်ငံမှာတော့တည်ရှိလာခဲ့တဲ့သတင်းမီဒီယာလွတ်လွတ်ခွင့်62နှစ်မှာပဲကုန်ဆုံးသွားခဲ့ပါတယ်နောက်64လောက်မှာဒီအားလုံးကိုပေါ့လေ sweeping nationalization လုပ်ပါတယ်တနိုင်ငံလုံးကိုပြည်သူပိုင်သိမ့်တာပေါ့လေဆိုလိုတာကတော့ကျွန်တော်တို့ကတာထွက်ပြန်ပြီးတော့စားရပါခင်ဗျာ
ပြင်ဆင်ထားရရှိပါတယ်။ဟိုမှာ right to information law ဆိုတာ draft ရှိပါတယ်။နောက်တစ်ခုဒီ e-government ဆိုတာဒီဆိုလက်ထက်မှာကျွန်တော်တို့အရှင်ဟုံနဲ့ဆောင်ရွက်နေပါတယ်။ဒါပေမဲ့ဒီနည်းပညာပိုင်းဆိုင်ရာကိစ္စတွေဆောင်ရွက်ဖို့ကိစ္စရှိပါတယ်။နောက်ဝန်ထမ်းတွေကိုလေ့ကျင့်ရမယ်။နောက်ဌာနတွေရဲ့ဖွဲ့စည်းပုံလေးပြောင်းလို့ရပါမယ်။ပြောရေးဆိုခွင့်ရှိသူဆိုတာသက်သက်မှတ်ထားမယ်။ information officer ဆိုသက်သက်မှတ်ထားမယ်။နောက်ဌာနဆိုင်တဲ့ data တွေပေါ့။အဲ့ဒီ data တွေကိုလည်းကျွန်တော်တို့ဒီ data classification policy ပေါ့ချမှတ်ရမယ်။ဘယ်ဟာကတော့ show ပဲ။ဘယ်ဟာကန့်သက်။ဘယ်ကထိတန်း show ပဲ။ပြရတော့ထုတ်ပြန်လို့ရတယ်ဆိုတာပါလေဒီ open data policy တွေဘာတွေကိုကျင့်သုံးမှုလိုပါတယ်နည်းနည်းတော့အချိန်ယူရမယ်ထင်ပါတယ်ဆရာမအဲ့ဒီဘိုင်းမတိုင်ခင်တော့စိတ်ရှည်ဖို့လိုပါတယ်ပြည်ပြည်စုံစုံဖြည့်ချပြီးတာကျေးဇူးတင်ပါတယ်ကျွန်မထပ်မေးချင်တာကလေတကယ်ဒီမိုကရေစီထွန်းကားတဲ့နိုင်ငံကြီးတွေမှာဆိုရင်ဒီအုပ်ချုပ်ရေးတရားစီရင်ရေးဥပဒေပြုရေးမှန်နိုင်ကြီးတွေကအတိမ်းဆောင်မရှိအောင်သူကတစ်ခုတစ်ခုထိန်းကြီးကြတယ်ဒါပေမဲ့ structure မှန်တိုင်းဖြစ်တဲ့သတင်းမီဒီယာတွေကတော့အဲ့ဒီမှန်တိုင်းကြီးသုံးခုစလုံးရဲ့အားနဲ့ချက်ကိုပြည်သူဘက်ကရက်တည်ပြီးတော့မျက်ချင်မပြတ်စောင့်ကြည့်ပြီးတော့ထောက်ပြရတာပါဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဒီမန်တိုင်ကြီးသုံးချက်ထဲမှာအာဏာအရှိဆုံးဖြစ်တဲ့အုပ်ချုပ်ရေးမန်တိုင်ကနေပြီးတော့စထုတ်တာမန်တိုင်ကိုပြန်ပြီးတော့ထိန်းချုပ်တာတွေရှိနေပါတယ်ရှင်းရှင်းပြောရရင်တော့နည်းနည်းတော့ဖြောင်းပြန်ဖြစ်နေတယ်ပေါ့ဆရာရဲ့အဲ့ဒါကိုဆရာတို့ဘယ်လိုတက်မှတ်ပြီးနိုင်မလဲမင်းတို့ဆရာမမိကမှာပါသွားပြီးသားပါအဲ့ဒါကတော့စထုတ်တာမန်တိုင်အာနေလို့ပါပဲစထုတ်တာမန်တိုင်မမခင်ရစရုံးမန်တိုင်းကသာအားကောင်းခဲ့ရင်ပေါ့လေကျွန်တော်သုံးသပ်မိတာပါ။ဘာလို့ကိုယ်တိုင်ကလည်းစရုံးမန်တိုင်းတမားတယောက်ဖြစ်ခဲ့တယ်လို့လုံးမဲ့အဲ့လိုပေါ့လေဖြစ်လာခဲ့ပါတယ်။အမှန်တော့ကျွန်တော်နားလေသိနေတာပေါ့လေကျွန်တော်တို့ဟာစရုံးမန်တိုင်းမမခင်ရကျွန်တော်တို့ဟာဒီဥပဒေနဲ့ပြဋ္ဌာန်းထားတဲ့ဟိုဒီ elected ဟိုအမျိုးမဟုတ်ပါဘူးခင်ဗျာ။ဟိုဥပဒေပြည့်ရေးမန်တိုင်းရှိတယ်။တရားစီရင်မန်တိုင်းရှိတယ်အုပ်ချုပ်ရေးမန်တိုင်းရှိတယ်။ကျွန်တော်တို့မှာ power မရှိပါဘူးအမှန်ကကျွန်တော်တို့မှာ influence ပေါ့ဩဇာပဲရှိပါတယ်သိရေးကြီးပါတယ်အဲ့ဒါကိုလေကျွန်တော်တို့မီဒီယာညီကိုတွေခွေးခြားနားလေဖို့လိုပါတယ်ဩဇာဩဇာဆိုတာကကိုယ့်ဟာကိုတည်ဆောက်ရပါတယ်ကျွန်တော်ဩဇာကိုကျင့်သုံးတာကိုယ့်ရဲ့သိခါသမာဓိကိုယ့်ရဲ့ professionalism ကိုယ့်ရဲ့ dignity ကိုယ့်ရဲ့ကျင့်ဝတ်အဲ့ဒါနဲ့ဩဇာကိုတည်ဆောက်ရပါတယ်ဩဇာပဲရှိတယ်ပါဝါမရှိဘူးပေါ့အာနာပေါ့လေကျွန်တော်တို့အာနာအတင်းလိုရင်ဩဇာဟာလုံပါပါတော့မှာပဲဒီနှစ်ခုကိုကျွန်တော်အမြင်နဲ့စိတ်ထဲမှာရှိဖို့လိုပါတယ်အာနာကိုလိုချင်ပြီးတော့ဟောဝင်ဆိုင်နာတွေဝင်ဆွဲနောက်တစ်ခုကကျွန်တော်ရဲ့ကိုဟောပေါ့ကိုချင်းတရားပေါ့သိခါကျွန်တော်တို့မှာဒီ investigative reporting ဆိုတာရှိပါတယ်စုံစမ်းဖော်ထုတ်ရေးသားတဲ့ဟာဒါပေမဲ့အဲ့ဒီစုံစမ်းဖော်ထုတ်ရေးသားတဲ့လက်ဟာအင်မတန်ဆန်းရှင်းမှုလိုပါတယ်ကိုလက်ကညစ်ပတ်နေပြီးတော့သူတစ်ပါးရဲ့အားနည်းချက်ကျွန်တော်ထောက်လို့မရပါဘူးအဲ့ဒါကလည်းကျွန်တော်တို့ဘက်မှာကျင်းဝပိုင်းဆိုင်ရာရှိပါတယ်နောက်တစ်ခုက professionalism ပေါ့ဒီ3 media ပညာရေးဆိုင်ရာကျွမ်းကျင်မှုရှိပါတယ်အဲ့ဒါအတွဲကျွန်တော်စစ်ကူတာပေါ့လေကျွန်တော်ဖြစ်စေချင်တဲ့ဟာကဒီမိုကရေစီဖွံ့ဖြိုးတဲ့ဆရာမကုနာပြောတဲ့အတိုင်းပါဒီမိုကရေစီသိဖွံ့ဖြိုးတဲ့နိုင်ငံမှာသတင်းမီဒီယာတွေဟာ self regulated ပါ self regulate ဆိုကိုဟာကိုကိုအစီစိတ်တဲ့နဲ့ကိုအကြောက်တရားနဲ့မဟုတ်ဘူးကိုဟာကိုဆောင်ရွက်ရှောင်ရွက် do's and don'ts ဆိုကောင်းကောင်းသိတယ် and regulate သိတယ်တာဝန်ကိုလေးသိတယ်ကိုရဲ့ကျင့်ဝတ်လေးရှိတယ်အဲ့ဒါနဲ့ဆောင်ရွက်ပါတယ်ကျွန်တော်နိုင်ငံရဲ့ဒီမိုကရေစီကဆရာမသိတဲ့အတိုင်းပါပဲ2011ခုနှစ်မှာမှ2011ခု March လအကောင်မှာမှပေါ်ထွန်းလာခဲ့ပါတယ်တကြောပြန်ဒီမိုကရေစီကအခုဆိုရင်2011ခုဆို6နှစ်သားလောက်ပဲရှိပါသေးတယ်အင်မတန်နူးနေပါတယ်သတင်းမီဒီယာကလည်းလောလောမှုကလည်း2014မှပေါ်ထွန်းလာတာအဲ့ဒီကနေစပါဖြစ်ဖြစ်လေးဖြစ်လာတယ်ဟာအဲ့ဒီကဆိုကျွန်တော်6နှစ်သားလောက်ပဲရှိပါတယ်ဒီကြမှာဒီလိုဟိုကရှိတာတော့တိတ်တော့မဆန်းပါဘူးခင်ဗျာဒါကိုအသိအမှတ်ပြုရမယ်ကျွန်တော်တို့ဒါလိုရှိတယ်ပေါ်တိုင်ဖုန်တွေရှိတယ်အခက်ခဲတွေရှိတယ်ပထမတော့အစီအမံပြုရပါမယ်တော့အဲ့တော့ဘလို့ဖြစ်ရှင်းမလဲတယောက်တယောက်နားလေရမယ်တယောက်ခက်ခဲကိုတယောက်နားလေရမယ်ခုနကပြန်သွားမယ်ဆိုရင်တော့တော်မီဒီယာပူအားကောင်းစေချင်ပါတယ်ဆိုတော့အခုဒီသတင်းမီဒီယာတွေအတွက်အရေးကြီးတဲ့မီဒီယာလော်တွေအကြောင်းသွားအောင်ပါဆရာဒီအရင်အစိုးရလက်ထက်ပေါ့နော်ဒီပြန်ကြားရေးဝန်ကြီးဦးရထွတ်လက်ထက်မှာဒီ broadcast media လို့ခေါ်တဲ့ရုပ်သံမီဒီယာတွေအတွက်ဥပဒေကိုသူတို့ကအကြမ်းရေးဆွဲပြီးတော့ထားခဲ့တယ်ဆရာတို့အစိုးရလက်ထက်မှာဆက်လုပ်ပေါ့နော်ဒါပေမဲ့အခုဆရာတို့အစိုးရပေါ့ဒီပြန်ကြားရေးဝန်ကြီးဌာနလက်ရှိတက်တန်း၄နှစ်ကျော်မှာအဲ့ဒီရုပ်သံမီဒီယာအကောင့်ထဲပေါ်မလာတာတွေ့ရပါတယ်ဆရာဘာကြောင့်လဲဆရာဒီရုပ်သံမီဒီယာဟာခင်မမီတော့တာတွေ့ရပါတယ်ဘာလို့ဆိုနီးပညာတိုးတက်မှုတွေပေါ်လာတယ်ကျွန်တော်ယူပေါက်တွေအများကြီးတွေ့ပါတယ်အဲ့ဒီမှာဟိုနီးပညာဥပဒေမှာတော့နီးပညာထောင်ချောက်လို့ခေါ်မှာပေါ့နော် locking ဖြစ်သွားတာပေါ့နော် technology locking နေအဲ့လိုမျိုးတွေကျပြန်ပြင်ရပါတယ်နီးပညာကအရှင်အဟုန်နဲ့တိုးတက်နေတာနီးပညာတိုးတက်မှုကို legislation ကလိုက်မမီလို့ပဲပြောရမယ်ထင်ပါတယ်ဥပဒေပြဋ္ဌာန်းမှုလုပ်လိုက်ဟိုမှာနောက်တစ်မျိုးပေါ်လာပြီဘာလုပ်လိုက်နောက်တစ်မျိုးပေါ်လာပြီဟိုနောက်တစ်ဘာတွေပေါ်လာမှန်းမသိတော့နီးပညာများများဆက်ဆက်ပြန်သုံးသက်ပါခင်ဗျာသုံးသက်ပြီးတော့ကျွန်တော်တို့ဟိုကကျွန်တော်တို့လက်ထက်ကတော့ထွက်သွားပါပြီကျွန်တော်တို့ရှင်းနေကြုံယုံကိုထင်ပါတယ်ဟုတ်တင်ထားပါတယ်ဒီပြန်ကြားရေးဝန်ကြီးဌာနကနေပြီးတော့ထိန်းချုပ်ထားတဲ့
free to air digital social media တွေပေါ့เนาะဆရာဥမာ DBB တို့မျက်စိမှားတို့မီဒီယာမျိုးတွေပေါ့အဲ့ဒီရုပ်သံမီဒီယာတွေကိုဒီအစိုးရပိုင်း MRTV ရဲ့ partner တွေအဖြစ်ပေါ့เนาะပြည်ကြားရေးဝန်ကြီးဌာနကထိန်းချုပ်ထားတဲ့အတွဲဥမာစကားလုံးအသုံးနှုန်းအားအစဒီလွှင့်တဲ့ program တွေမှာထိန်းရတာရှိပါတယ်နောက်တစ်ခုကဥမာအစိုးအခုကျွန်တော်တို့ကစကားဝိုင်းတွေလုပ်တယ်စကားဝိုင်းတွေဆိုတာကလူအတိုင်းဝိုင်းတွေမှာမှားယွင်းနေတဲ့အချက်တွေကိုကျွန်တော်တို့ကပြုပြင်ရတာထောက်ပြတာဒီလိုစကားဝိုင်းတွေကနေညှင်းခုန်ဆွေးနွေးကြရင်လည်းပြည်သူလူထုကိုဘုသူတပေးပြီးတော့ပြည်သူကဆုံးဖြတ်ပေါ့နော်ဒါပေမဲ့အဲ့ဒီမှာအစိုးရဝေဖန်တဲ့ဝေဖန်ချက်တွေပါလာခဲ့တဲ့အခါမှာဒီခုနဒီဂျစ်တယ်မီဒီယာတွေကနေပြီးတော့အစိုးရညွှန်ညံမှကြောက်တယ်ပြန်ကြားရေးဝန်ကြီးဌာနကညွှန်ညံမှကြောက်တယ်အဲ့ဒီလိုညွှန်ညံတဲ့အခါမှာ channel အပိတ်ခံမှဆိုးတဲ့အတွက်သူက self censorship လုပ်ရပါတယ်ကိုယ်တိုင်ထိန်းချုပ်ပြီးတော့တချို့ program တွေကိုရပ်လိုက်တာရှိပါတယ်အဲကျွန်တော်တို့လောလောဆယ် IFA နဲ့ DBB ကြားမှာကိုအပြည့်တနာကဖြစ်နေတယ်ဆိုတော့အမှန်တန်ဝမ်းနည်းစရာကောင်းပါတယ်ကျွန်တော်တို့ program 3ခုရပ်ခံရတယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်မမေးချင်တာကဆရာတို့ပြန်ကြားရေးဝန်ကြီးဌာနကဒီလိုရုပ်သံမီဒီယာတွေကိုထိချွားရတဲ့အဓိကအကြောင်းအရာပါလဲပေါ့နော်ဥမာတိုင်းပြည်ရဲ့ရှုပ်ထွေးတဲ့အနေအထားတွေကြောင့်အဲ့ဒီအနေအထားတွေကဒီမီဒီယာတွေကိုထိချွားရမယ်အကျင့်ကျက်တွေကိုဆရာတို့ကိုတွန်းပို့နေလို့လားဒါမှမဟုတ်လို့ရှင်အစိုးရဖြစ်လာတယ်ဆိုလို့ရှင်မီဒီယာကိုထိချွားရမယ်ဆိုတဲ့အယိုးဆွဲနေတဲ့စနစ်ကြောင့်ပါဆရာဘာရှင်းပြနိုင်မလဲဆရာအဖြေကတော့ဆရာမရဲ့ဟိုမှာပါတော့ပါတယ်မင်္ဂကျွန်တော်ရဲ့ကျွန်တော်နိုင်ငံပေါ့လေအခုကတော့စောစောကပြောသလိုပေါ့ကိုနေသားမပထမတော့ခင်နော်ခုတည်းကကြင်ကဘာနဲ့ပေါ့လေ၆လနဲ့တော့ဒီမိုကရေစီကလမ်းကြောင်းပေါ်တော့ရောက်နေပြီဒါပေမဲ့တကယ်ရင်ကောပြီးတော့ရှေ့ကို strike လုပ်တဲ့အနေထားမရောက်သေးပါဘူးနော်ဘေးကိုလေးကြမလားဘေးကဆွေးချရတဲ့လူတွေဆွေးအများကြီးရှိပါတယ်ကျွန်တော်တို့ရဲ့ဒီ underlying causes တွေပေါ့လေဒီဆုံစီလာတဲ့တမိုင်းကြောင်းကိုကြည့်လိုက်ရင်ဆရာမအဲ့ဒီအင်မတန်ကိုရှုပ်ထွေးပါတယ်ခင်ဗျာကျွန်တော်တို့ကဒီအစိုးရဖြစ်ရုပ်ခံရမယ်ဆိုတော့အဲ့ဒီသဘောမရှိပါဘူးအဓိကတစ်ခုကခုနကျွန်တော်ပြောခဲ့ပါတယ်တရင်သမားရဲ့ ethic ရဲ့the legislation ပေါ့ existing laws ပေါ့ဒီစဲဥပဒေရေဟို conflict ဖြစ်နေတာပေါ့အခုကအဲ့ဒီဟာမျိုးပါကျွန်တော်မှဘာဖြစ်ဆိုတော့ကျွန်တော်မှဒီစဲဥတွေတော့မကောင်းဒီစဲစင်ခေါ်မှုတွေရှိပါတယ်တခါတခါကိစ္စရဲ့တခုကပို့ပြီးတော့များရှုပ်ထွေးလိမ့်မလားရှိနေတဲ့ကိစ္စရဲ့ပုံမှာနော်အခုကတော့လုံလိုက်ချလိုက်ဖြစ်ပြီးတော့ဖြစ်ရှင်းမှုလုပ်နေတဲ့ကိစ္စတခုမှာပို့ပြီးတော့ပေါ့လေသူ့ကိုပေါ့နမီကိုသွားပြီးတော့ရက်ခတ်ပစ်လို့ဖြစ်သွားနိုင်မလားအဲ့ဒါကိုလည်းကျွန်တော်စဉ်းစားရပါတယ်ခုနဆရာမပြောတာကတော့ကျွန်တော်တော်တော်စိတ်မကောင်းဖြစ်ရပါတယ်ပါဆို DVB ရော RF ရော VOA BBC တော့ချင်းကသိပါတယ်ဆရာမကျွန်တော်တို့အစိုးရမတက်ခင်လေတူလေလေထေးကပါလေလူသက်သမားတွေပါတယ်ဆိုတော့ကျွန်တော်တင်စားခဲ့တဲ့စလုံးတော်ရှိပါတယ်လေ Exile Media လိန်နေတဲ့သတင်းစာရဲ့မြန်တဖုံးမှာပါလေအဲ့ဒါမျိုးမဟုတ်ပါဘူးခင်ဗျာကျွန်တော်အဲ့ဒီကနေဒီလိုပြောင်းလာတဲ့အခါတကယ် drastic change ပေါ့အပြောင်းလဲရဒီလိုဖြစ်တဲ့အခါကျတော့ပြင်ဆင်စဉ်းစားရတာရှိပါတယ်အခုကျွန်တော်သိဝန်းဝန်းလင်းပြောရင်ဆရာမတို့ရဲ့ဒီဟိုမီဒီယာတွေရဲ့ပါဝင်မှုကိုကျွန်တော်စိတ်အသီးမှတ်ပြုပါရယ်ကျွန်တော်တို့အစိုးရနိုင်ငံတော်အကြီးအကဲတွေကလည်းအဲ့ဒါအရင်ကပြောဟုတ်တာလည်းရှိပါတယ်။ဘာလို့အဲ့လိုပြောခဲ့ကြလို့เนาะကျွန်တော်ရဲ့ဒီမိုကရေစီပေါ်ထွန်းရေးအတွက်เนาะအားလုံးကပါခဲ့ကြတော့ကျွန်တော်အသီးမှတ်ပြုပါရယ်။အဲ့ဒါခုနကိစ္စမျိုးဆိုကျွန်တော် case by case တင်ပြပြီးတော့ဟိုလောက်တင်ပို့ပြီးတော့အဆင်ပြေမယ်ထင်ပါတယ်ခင်ဗျာ။အဲ့ဒီမှာအားလုံးတိုင်ပင်ပြီးတော့ပေါ့လေအားလုံးနဲ့ဆိုင်တဲ့ကိစ္စပါ။အဲ့လိုစိုးရင်စိမ့်နေပေါ့လေခုနဆရာအဲ့ဒီ self sensor လောက်တာကိုကျွန်တော်မလို့ရှင်းတာပါ self sensor ဆိုတာကိုယ့်ဟာကိုယ် sensor လောက်ရတာပေါ့ဒါက self sensor ကျွန်တော်ငယ်ဆရာတယောက်သင်ဖူးပါတယ်နော်သတင်းစာဆရာသတင်းစာသင်တန်းသားပေါ့မှာ self sensor ဆိုတာအကြောက်တရားကလာတာတဲ့ self regulation ကြတော့အသိတရားကလာတယ်တဲ့အသိတရားကပေါ့ဒါအတိုင်းပြောတော့အရေးကြီးတဲ့ကိစ္စတော့ဒီလိုရှိတယ်ဆိုတော့သူ့မှာလည်းအကျက်တိရှိတယ်ဆိုရမှာလေဒီလိုအခက်ခဲရှိတယ် underlying causes တွေက complexity ကဒီလိုရှိတယ်နော်အဲ့ဒါဒီဟာကိုဒီလိုထွက်ပေါက်တစ်ခုရအောင်ဒီလိုလုပ်လိုက်မယ်အဲ့လိုနှိမ့်နှိုင်းလိုက်ရင်တော့အဆင်ပြေမယ်တင်ပါတယ်ခင်ဗျာနောက်တစ်ခုကဒီအခုတလောကြကြလောင်လောင်ကြားနေရတဲ့ဒီသတင်းမီဒီယာဝက်ဘ်ဆိုက်တွေအပိတ်ခံရတဲ့ကိစ္စပေါ့နော်ဆရာအဲ့ကိစ္စမှာရောပြန်ကြားရေးရတစုံတရာပတ်သက်နေတာမျိုးရှိလားဆရာအဲ့ဒါမရှိပါဘူးခင်ဗျာကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ direct ပါဝင်ပတ်သက်မှုမရှိပါဘူးခင်ဗျာအဲ့ telecom byte နဲ့ပတ်သက်လို့မရှိပါဘူးခင်ဗျာဒါပေမဲ့ကျွန်တော်တို့ဟိုဟာတွေရှိပါတယ်ကျွန်တော်တို့စိတ်ဝင်စားမှုရှိပါတယ်ဘာလို့ဆိုမီဒီယာဆိုကလေးကကျွန်တော်နဲ့ပတ်သက်နေတာပေါ့ဒီအဲ့ဘာကြောင့်ဖြစ်ရလဲအဲ့ဒါကိုလည်းကျွန်တော်တို့အဖြေတစ်ခုရစေချင်ပါတယ်ထွက်ပေါက်တစ်ခုရစေချင်ပါတယ်ပါကြောင့်ဖြစ်လေဆိုတော့နောက်အရာကိုရှင်းပြနိုင်ရတော့ပိုကောင်းတာပေါ့နော်တဆင်အောင်ဒီလားဟုတ်ပါတယ်ဟုတ်နောက်တစ်ခုကျွန်မမေးချင်တာလေရခိုင်ပြည်နယ်မှာဖြစ်နေတဲ့ကိစ္စတွေပါဥမာတနိုင်ငံလုံးအတိုင်းအတာနဲ့ပေါ့နော်ဒီလူတွေအားလုံးကဒီမိုဘိုင်းဖုန်းလေးနဲ့အင်တာနက်ကိုအလူအရက်လွတ်လွတ်လပ်လပ်အသုံးပြုနေနိုင်တဲ့အချိန်မှာဆရာရဲ့ရခိုင်ပြည်နယ်မှာတော့အကြောင်းမျိုးမျိုးကြောင့်လူတွေကဒုက္ခဒုက္ခရောက်နေကြတယ်အရေးကြုံလို့မှအင်တာနက်လေးနဲ့အကူအညီမတောင်းနိုင်တဲ့ဘဝမျိုးရောက်နေတယ်ပေါ့နော်ဆိုတော့ဒီအချက်ပေါ်မှာရောဆရာ
Free flow of correct information or general Abibari. With Arama, Elu Lulaima, Kola Halari, the Dame Mari, the Dame Atu Yongli, who general Ayam Yala, Kunapulare, the telecom network, the Akongari, digitalization, Tongalari, Emanakoni Lekanaba. That made the Pemaladi, the Dame Mari, the Dame Aturi, Kola Halari. Now the DC King Jingo, who shoot his information about. Mamakantinari, hate speech, is that a pin and hour? Now, I have a pishing boat to general than in the man in the media who are all lilagre lutian in a pure messuina. A yejizuma teacher mankandet the rindiha, a shing of homeless season for the yejibari. Teacher mankandet the rindiha. Da won you move down one camon sheet the day a year mute you got a sin. A mere son sees him up. So, at all, thanching a year is season lying. No, yezo ye bobby her lulu kins in them. The right to information law bo lula swa tren ya yu pa nkwen bo no ani ubri ya le sia le pyo ba le shi aso ya pyan cha yi win ji thana u ye thu lo let tha ma thu yi ge de di sia lo bak ko set pi lo hlwe ge de a la le account the ma paw la ti u bo no so lo tren thama do ma pyo cha da aku a pyin ma phit ni de tren thama ri a chan phe mu tai phe ubri ne a phan khan ya de tia swe khan ya de de ga lu mya a ri right to information law တရားဝင်အသက်ဝင်လာမယ်ဆိုရင်သူတို့အတွက်အနည်းငယ်တော့အကာအကွယ်ရမယ်လို့သတင်းသမားတွေကပြောကြတာရှိပါတယ်ဆရာအဲ့ဒါကိုဘာကြောင့်အသက်ဝင်သေးတာလဲအဲ့တော့အဲ့ဒီဥပဒေရေးဆွဲတာမှာကျွန်တော်ရှင်းဆုံးကပါခဲ့ပါတယ်သတင်းမီဒီယာကောင်စီရဲ့တော့ဒုတိယဥက္ကဋ္ဌ၁အနေနဲ့ကျွန်တော်နိုင်ငံတကာ ပြည်သူပါနိုင်ငံသားတိုင်းနဲ့ဆိုင်တဲ့ကိစ္စပါသတင်းသမားတွေသက်သက်နဲ့ဆိုင်တာအဲ့ဒီ အဲ့ဒီမှာဘာပါလဲဆိုတော့ပြတ်တဲ့ချက်တစ်ခုကသတင်းသမားတွေအပေါ်မှာတူရဲ့သတင်းရေးသားမှုနဲ့ပတ်သက်လို့အဲ့လိုမကျေနပ်တာတွေရှိတယ်။မာယူလို့သွားလကောင်းစသည်ဖြင့်ပေါ့လေခုနကသူ့ကိုဖြည့်ရှင်းခွင့်မပေးခဲ့လို့သွားလကောင်းနော်အင်ပါရှယ်ဖြစ်ဖို့ပေါ့အဲ့ဒါမျိုးရှိလို့ရှိရင်သူ့ကိုရေးစခန်းမှာအမှုမဖွင့်ခင်သတင်းမီဒီယာကောင်စီကိုအရင်တိုင်ကြပါဆိုပြီးအဲ့လိုပါပါခင်ဗျာ အဲ့ဒါကိုကြာတော့လူတွေကအလွေတကူနဲ့သတင်းမီဒီယာကောင်စီကိုမတိုင်တော့ဘူးခင်ဗျာရေးစခန်းတစ်ခါတန်းတော့တယ်ဆိုတော့ဒါလည်းမှားနေတာပေါ့ဆရာဒါဆိုအဲ့ဒီအရိယာကိုကျွန်တော်တို့ကအဲ့ဒီတရားဆွေးဆိုတဲ့အပိုင်းပေါ့လေပုဂ္ဂလိကဖြစ်ရင်ဖြစ်မယ်အစိုးရအဖွဲ့အစည်းဖြစ်ရင်ဖြစ်မယ်နောက်တခြားပေါ့လေဒါအများကြီးပေါ့ခုဆိုဖြစ်နာအဲ့ဒါဘာသူမဆိုအဲ့ဒါလေးတစ်ချက်တော့စဉ်းစားဖ
လေးကြိုးစားနေပါတယ်သူတို့ဒီခုနဆရာပြောတဲ့ concept ကိုတမရယုံကလည်းနားလည်ဖို့တော့လိုတယ်ဆရာအခုကဥရင်နဲ့ညီလိုကတော့ဖမ်းဆိုပြီးပြည်ရေးကအရင်ဝင်လာပြီးတော့မှမန်တိုင်းလေးရဲ့တွေ့ဆုံပွဲနဲ့ press council ကနေရှင်းဆိုပြီးဒီလိုသွားတာဆရာတမရယုံကသိပါတယ်ခင်ဗျာဘာလို့ကျွန်တော်ဒုဝန်ကြီးဖြစ်ခါစားကအဲ့လိုရန်ကုန်တိုင်းဝန်ကြီးချုပ်နဲ့မေယာတခုနဲ့ဖြစ်တဲ့ကိစ္စတခုရှိပါတယ်အဲ့ဒီကိစ္စတက်လာတော့ကျွန်တော်လည်း interview ပါတယ်ကျွန်တော်အဲ့ဒါကတော့ဒီအရင်တာဝန်မှာပေါ့တိုင်တင်းနေဆိုတော့တမရကြီးကိုယ်တိုင်ပြောတာကျွန်တော်တွေးလိုက်ပါတယ်တနင်္မီဒီယာကောင်စီမှာအရင်တိုင်တင်းနေဆိုပြီးတော့တနင်္လာမှာကျွန်တော်တွေးလိုက်ပါတယ်အဲ့ဒါလုံးဝနဲ့နှစ်နှစ်ကျော်လောက်ကပေါ့လေဆက်ပြီးတော့လည်းအဲ့လိုဟိုကဖြစ်နေပြီဆိုရင်တော့ပိုကောင်းတာပေါ့ဆရာမအရင်တော့ကလူတွေပြောခဲ့ကြတာပေါ့နော်ဒီမိုကရေစီအစိုးရလက်ထက်မှာဒီနိုင်ငံပိုင်အစိုးရပိုင်မီဒီယာတွေရဲ့ကဏ္ဍကကျုံသွားပြီးတော့လွတ်လပ်တဲ့ပုဂ္ဂလိကမီဒီယာတွေရဲ့ကဏ္ဍကပို့ပြီးတော့ကြီးထွားလာမယ်ပေါ့နော်ဒါပေမဲ့လက်တွေ့အပြင်မှာတော့အကြောင်းမျိုးမျိုးကြောင့်ပုဂ္ဂလိကမီဒီယာတွေကတချို့လည်းပြိုလဲသွားတယ်တချို့လည်းဆက်လက်ပြီးတော့ရပ်တည်ဖို့အတွက်ရှင်သန်နိုင်ဖို့အတွက်တော်တော်ရုန်းကန်နေရတာတွေ့ရပါတယ်ဒါကပြန်ကြားရေးဝန်ကြီးဌာနမှာတာဝန်ရှိတယ်လို့ထောက်ပြကြတာတွေလည်းရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာမပြောနိုင်မလဲဆရာတို့စိတ်မစားဘူးခေါင်းလည်းမြေကောင်းပါပဲဒီမိုကရေစီတကယ်ဖုံးဖြိုးတဲ့နိုင်ငံနဲ့ဆရာမတွေနေခဲ့ဘူးတွေရောက်ခဲ့ဘူးတာပဲနိုင်ငံပိုင်မီဒီယာဆိုတာမရှိပါတချို့နိုင်ငံတွေမှာဒါပေမဲ့တချို့နိုင်ငံတွေမှာတော့ပုံစံတစ်မျိုးနဲ့ရှိပါခင်ဗျာသူဆိုအောင်ပြောရင်အမေရိကန်မှာလည်းရှိသေးတယ်။ VOD ဘာလို့ဆိုရတာနော်။တနည်းနဲ့ပိုင်တာပေါ့။သို့တော့
Japan မှာလည်းရှိပါတယ်ခင်ဗျာတခြားနိုင်ငံတွေရှိ Democracy ဘိုးရနိုင်ငံကြီးတွေမှာရှိပါတယ်ပုံစံတစ်မျိုးနဲ့ပေါ့အနည်းဆုံးတော့ public service media နဲ့တော့လှုပ်ထားတာပါအဲ့လိုမျိုးလှုပ်ထားတယ်ကျွန်တော်နိုင်ငံအခင်းချင်းကိုကြည့်လိုက်ရင်ဆရာမ media democracy ကသိမ့်နှူးနေပါတယ် democracy နှူးနေပါနောက်တစ်ခုကအရေးကြီးတာကအဲ့ဒီနိုင်ငံပိုင် media အခန်းကဏ္ဍနောက်ကိုဆိုးဖို့အတွက်အရေးကြီးဆုံးက public media ဟာအားကောင်းဖို့လိုပါတယ်ပုံကျွန်တော်ဆိုအခုဆို public media တွေအားနည်းနေတာကျွန်တော်တော်တော်စိတ်မကောင်းဖြစ်တယ်ဘာလို့ဆိုဒီတိုင်းဆိုရင်ကျွန်တော်နောက်ဆုံးလို့သိမရသေးဘူးနောက်ကတော့သတိထားပြီးရှုပ်ဆုံးရတယ်ဘာလို့ကျွန်တော်ရဲ့ narrative ပေါ့မြန်မာအကြောင်းကိုကဘာကိုတင်ပြတာဘာလို့လုံးမလဲဘာလို့လုံးတော့မလဲနိုင်ငံပိုင်မီဒီယာလည်းမရှိဘူးနိုင်ငံပိုင်လည်းသုံးလို့မရပုဂ္ဂလိကလည်းအားမရှိဘူးဆရာမအခုကြည့်လိုက်ပါကျွန်တော်ပုဂ္ဂလိကမီဒီယာထဲမှာ print media မပေါ့လေသတင်းစာတစ်စောင်ဝင်ရှိပါအင်္ဂလိပ်သတင်းစာ Myanmar Times ဒါမှ editorial policy ကြတော့ပိုင်ရှင်ကိုကျွန်တော်လုံးဝတန်ဆရာမရှိပါကျွန်တော် internet ရှိခင်လေးစားတဲ့ angle ဦးသိန်းထွန်းပါဒါမှ editorial board ကိုကိုင်နေတာနိုင်ငံခြားသားတွေကိုင်နေပါတယ် editorial policy ကအသက်ပေါ့အဲ့ဒီပိုင်ရှင်နေတဲ့ angle နေတဲ့က editorial policy ကို intervene လုပ်ရှိမှလည်းလုပ်မယ်ကျွန်တော်စဉ်းစားကြည့်တာပါအဲ့လိုပဲကျွန်တော်တို့နိုင်ငံပိုင်မီဒီယာမှာအင်္ဂလိပ်သတင်းစာတစ်စောင်ပဲရှိတယ်။ကျွန်တော်တို့ဟာကျွန်တော်တို့အစံကိုကဘာကိုကြားဖို့တော့ကျွန်တော်တော်တော်လုံပန်းနေရတော့မှာ။အင်္ဂလိပ်သတင်းစာတိုးတက်လာအောင်လေ။ဘာလို့ဆိုအလုံးကကွာဟားသွားပြီလေ။ generation gap တွေရှိတယ်။အဲ့ဒီမျိုးတွေရှိပါတယ်။အဲ့တော့ကျွန်တော်တို့အဲ့ဒါကျွန်တော်တို့မှာကတော့ public media ကိုအင်မတန်ကိုရှင်သန်စေခြင်းနဲ့ဆန္ဒကျွန်တော်တို့အစိုးရမှာပြောတာပါနော်။ကျွန်တော်အစိုးရမှာ public media အာခေါမောင်းတန်ဖြစ်စေခြင်းနဲ့ဆန္ဒရှိပါတယ်။ဒါပေမဲ့အဲ့ဒီလိုကျွန်တော်စင်ခေါ်မှုတွေနဲ့ public media ကိုပြုစုပြောင်းနေရုံပါပဲအဲ့ဒါကြောင့်လည်းကျွန်တော် content provider တွေပြီးခဲ့တာပေါ့ဆရာမတို့ငါးဖွဲ့ကိုကျွန်တော်ပြီးခဲ့တယ် free to air လောက်ခိုင်းနေမလွတ်လပ်ဘူးလေဆရာမှန်ပါတယ်အဲ့ဒါမျိုးတွေပါတစ်ဖက်ကလည်းအဲ့လိုရှိတယ် challenge တွေရှိတယ်အဲ့ဒါကိုကျွန်တော်ပြောချင်တာကဒါကိုအမေကပုံမလင်းလင်းပြောပြီးတော့လေကျွန်တော်ကတော့ပုံမလင်းဆွေးနေချင်တာပါတယ်ကျွန်တော်ကတော့အဲ့ဒါကိုယုံကြည်ပါတယ်ဆွေးနွေးမှုကိုယုံကြည်ပါတယ်ဆွေးနွေးမှုလုပ်ရမယ်ဆွေးနွေးမှုလုပ်မှာကိုအားနေချက်ကိုအားစားချက်ဘာလို့လဲဘာကြောင့်ဖြစ်ရလဲဒီဟာတဖက်သက်လုံးနေတာလားမဟုတ်တနေရာမှာမြေ bottleneck တွေရှိနေတာလားအထင်းငေါ်တွေရှိလားအခုဆရာမပြောလိုက်တာပဲကျွန်တော်သိကျေစုတင်ပါတယ်ဆရာမရဲ့စိုးရင်မှုကိုပြောလိုက်တယ်ကျွန်တော်တို့တူပါပဲစိုးရင်မှုကဒါအဖြစ်ရှာရမယ်ပုံမလင်းလင်းချပြရမယ်အဓိကအဲ့ဒါပါပဲ transparency ရှိရှိနဲ့ကျွန်တော်တို့ဟာတုံ့ပြန်ရအောင်မယ်ဘာကြောင့်ဖြစ်လဲဘလို့ဖြစ်ရှင်းမလဲဘာဒါအစိုးရမဟုတ်ပါဘူးခင်ဗျာကျွန်တော်နားလေတာကျွန်တော်နားလေတာကအစိုးရကနိုင်ငံကောင်းဆောင်တွေက public media ကိုလည်းသိတာဝန်ရှိသောတာဝန်ယူသောကိုဟာကိုထင်ကြောင်းနိုင်သောအမေကိုကင်းသောမီဒီယာဖြစ်ဖို့ဆန္ဒသူတို့မကောင်းပြင်ပြပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲကျွန်မဆက်မေးချင်တာကလေအဲဆရာကကဘာကျော်ဘော့ရိုက်တာသတင်းဌာနကြီးမှာအနှစ်20ကျော်တောင်သတင်းတောက်လုပ်ခဲ့ပါတယ်နောက်တိုင်းပြည်တွင်းအရန်အရေးကြီးတဲ့အချိန်ပေါ့တမိုင်းတွင်မဲ့ဒီ2012ကနေပြီးတော့2016အထိပေါ့နိုင်ငံရေးအပြောင်းလဲနောက်မီဒီယာအပြောင်းလဲကာလတွေမှာဆရာကဒီနိုင်ငံသားသတင်းတောင်များအသင်းမှာဥက္ကဋ္ဌလုပ်ပါတယ်။နောက်ဒီသတင်းမီဒီယာကောင်စီအမတန်ဂုဏ်သိက္ခာကြီးတဲ့အဖွဲ့မှာဒီဥက္ကဋ္ဌအနေနဲ့ဆရာလုပ်ခဲ့ပါတယ်။အဲ့ဒီတော့ဆရာတောင်းဆိုတာကဒီပုဂ္ဂလိကမီဒီယာတွေကြီးထွားပြီးတော့နိုင်ငံပိုင်သတင်းစာတွေမရှိသင့်တော့ဘူးလို့ဆရာပြောခဲ့တာပေါ့နော်။ဆိုတော့အခုချိန်ထိဒီနိုင်ငံပိုင်မီဒီယာတွေရှိနေတဲ့အပေါ်မှာရောဆရာတစုံတရာလိပ်ပြတန်းရလားဆရာ။ကျွန်တော်ကလုံးဝကိုချက်ချင်းနောက်ဆုံးဘာမှမလုပ်ကျွန်တော်မပြောခဲ့ပါဘူးခင်ဗျာ။ကျွန်တော် personal အယူပြောတာပါ။ဘာလို့ဆိုကျွန်တော်မှကျွန်တော်ဒီဌာနမှာ70နှစ်လုပ်ခဲ့ပါတယ်ကျွန်တော်အဲ့ဒီအကြောင်းကိုကောင်းကောင်းသိပါဘာလို့ဆိုဝန်ထမ်းတွေက1000နှစ်ရှိလို့ရှိတာပါဝန်ထမ်းတွေ1000နှစ်ရှိလို့ရှိတယ်ပုဂ္ဂလိကမီဒီယာကဏ္ဍမှာလည်းရှိပါတယ်1000ဆိုတော့ကျွန်တော်ခြုံလိုက်ကျွန်တော်ဝန်ကြီးဌာနမှာဝန်ထမ်းတွေတော်တော်များပါတယ်အဲ့ဒါတွေကလည်းနိုင်ငံသားတွေပါပဲခင်ဗျာသူတို့ရဲ့နှောင်ရည်ကိုလည်းကြည့်ရတယ်နောက်တစ်ခုကကျွန်တော်စောစောကပြောခဲ့သလိုပါပဲနိုင်ငံပိုင်မီဒီယာဟာလုံးဝတက်ကိုတက်ဆုတ်ခွာဖို့နင်းနေတော့တိကရှိစုံနဲ့တော့ဆိုးရပါမယ်ခင်ဗျာသတိထားပြီးတော့သူတို့လုံးဝဖြောက်ဖို့အစင်းတော့ဖျက်သိမ်းနေအစင်းတော့ရှိလို့မရသေးပါဘူးကျွန်တော်ယူဆဆိုမြင်တာပါတယ်သို့သော်တဖြည်းဖြည်းနောက်ဆုတ်ရပါမယ်တဖြည်းဖြည်းနောက်ဆုတ်ရမယ်ပေါ့ပြီးတော့ public media တဖြည်းဖြည်းဟောရှိလာမယ်เนาะအဲ့ဒါကတော့အချိန်နည်းနည်းလို့ယူရပါလိမ့်မယ်ထင်ပါတယ်ဟုတ်ကဲ့ပါဆိုဆရာကတစ်ချိန်တော့ကဒီသတင်းလွတ်လပ်ခွင့်အတွက်ဆရာကတိုက်ယူရတယ်ဘဝပေါ့เนาะဟိုတောင်းခံရတယ်လူပေါ့အခုတော့ဆရာကဒုဝင်ကြီးဘဝနဲ့အထိုက်လျောက်တော့ထိန်းချုပ်ရတယ်ဘဝပေါ့เนาะဆရာအလုပ်လုပ်ရတာအဆင်ပြေလားအဲ့ဘဝနှစ်ခုဘာกว่าလဲဆရာကျွန်တော်ပေါ်ပလင်းပြောရင်တော့ကိုယ့်ကိုအားမလို့အားများသိဖြစ်ရပါတယ်ကျွန်တော်ဟိုမှာ70နှစ်လုပ်ခဲ့ပါခင်ဗျာ။ဒါအဲ့ဒီမတိုင်ခင်နဲ့ပြင်ကြရမှာ70နှစ်လုပ်ခဲ့တုန်းကလည်းကျွန်တော် Media Development Studies ကိုကျွန်တော်သင်ခဲ့ပါတယ်။ပြီးပါမှသွားပြီးတော့သင်ခွင့်ရတာပြင်ကြရနောက်ဝင်ကြီးဌာနကလွှတ်လိုက်တာပါ။ဟို88 87 Writer Malay ဟိုဖြစ်ခဲ့တယ်။ဒါပေမဲ့ဟိုဘက်ကမြင်တဲ့အမြင်ပေါ့လေ။ဟိုဘက်ကမြင်တဲ့အမြင်။အခုတော့အတွင်းရောက်လာတာပေါ့။အဲ့ဒါပဲလုံးမယ်ဆိုအဲ့ဒါစင်ခေါ်မှုတွေအများကြီးရှိပါတယ်။အားမလို့အားမယ်ဆိုဒီလိုပါ။ငါဒီထက်မကပိုလုံနိုင်ခရင်ပြေကောင်းပါပဲ။ဒါပေမဲ့တရှိကိစ္စတွေဟာဒီချက်ချင်းကောက်ကောက်ငင်ကလုံးလုံးမရနိုင်ဘူးခင်ဗျာ။ကိုယ်က mindset တွေကြတော့အချင်းယူရမယ်သင်တန်းပေးရမယ်ပို့ချမယ်မီဒီယာဆိုတော့ကြောက်စရာမဟုတ်ဘူးကျွန်တော်အဲ့ဒီအစီနဲ့ကြည်လာတယ်တောက်ချော့ကိုနှစ်ပေါင်း50ကျော်မီဒီယာဆိုတာအစိုးရမီဒီယာဆိုတာကျွန်တော်အစိုးရမီဒီယာကိုလည်းဘယ်လိုမြင်ဆိုတော့ propaganda လို့ပဲမြင်တယ်အ
ကျွန်တော်ကလည်းအလကားဝါဒဖြစ်တာကျွန်တော် credibility မရှိဘူးပြောရင်မယုံဘူးကျွန်တော်အဲ့ဒီကို သိ sensitive ဖြစ်တယ်အမှောက်လုံးမထရဘူးမမှန်ကန်တာမထရဘူးဒါဒီ impartial ဖြစ်မှရတယ်တဲ့လည်းလောက်ဆောင်ခိုင်းတယ်ဒါပေမဲ့အခက်အခဲတွေရှိနေတော့မှာပဲဘာလို့ကျွန်တော်တို့ credibility ရှိမှကျွန်တော်ရဲ့ narrative ကိုယုံမှာကိုဘာကျွန်တော်ကနိုင်ငံတော်ရဲ့ mouth piece ပေါ့နိုင်ငံတော်ရဲ့ဘာသာဖြစ်နေတာပေါ့နိုငံတော်ကိုပြောရမယ်ဆိုရမယ်ဒါကတော့ English language she says she English channel she says she TV she says she radio she says she now the print media she says she print or digital poly online ma tip she says she okay now so me go ma sia di mandai 4 ye twet song bwe twet a chu hni nai ne ni dong wa win ni ya pyan mi lo me go thot twa ba le ho dong wa so a yan pait khe de bo no a khu ma ya hu la bo ya ba le thai tin de law ya ba le lu tu pyan mi lo le me go thot twa ba le da ba me အများမျှော်လင့်ထားတာကလုံးဝရှာနှုံးပြလွတ်လပ်တဲ့မီဒီယာလွတ်လပ်ခွင့်သတင်းလွတ်လပ်ခွင့်ကိုမျှော်လင့်ထားတာပါဘာဖြစ်ဖြစ်အခုချိန်မှာတော့အပြေအဝါတော့မရသေးတာတော့အားလုံးလည်းသိနေကြပါတယ်ဆရာအနာဂတ်မှာအဲ့ဒီအများမျှော်လင့်ထားတဲ့ရှာနှုံးပြလွတ်လပ်မှုမျိုးဖြစ်လာဖို့အတွက်ပြန်ကြားရေးဝန်ကြီးဌာနဘာတွေလုပ်ပေးနိုင်မလဲပြန်ကြားရေးဝန်ကြီးဌာနရဲ့အခန်းကဏ္ဍကိုဘယ်လောက်တောင်းဝန်ယ
ကိုစင်ငါကိုစစ်ချက်ကိုစစ်ခေါ်တောက်လျှောက်တောက်လျှောက်ပေါ့အိမ်မတန်ကိုကျန်တဲ့နေ့ကာလပေါ့ဒီမှာဆရာမဒီဒီပေးချင်းဖြစ်ခဲ့တဲ့ကာလတွေပါဟာအများကြီးပါခင်ဗျာကျွန်တော်တို့ဆိုအများကြီးပါပဲဖြစ်တဲ့ကာလတွေလေးဒီတော့အရင်လူတွေကပြစ်တင်တာတော့မဟုတ်ပါဘူးဆိုတော့ဒါကတော့ကိုယ့်ရဲ့ passion လေးလို့ပါတယ် passion ပေါ့ဒီ ပေးလန်းကဒီဒရာမှာဘာတွေရှိတယ်ပေးလန်းကဒီဒရာမှာဘယ်ဖက်ကကက်တော့ရင်တော့ငါလွတ်မှာပဲအောက်မှာတော့မကြောက်နေရှိတယ်အပေါ်မှာလက်သားတွေဝင်းနေစသဖြင့်ပေါ့ဆိုတော့ကိုယ်အန်ဒရီကိုလေးသိဖို့လိုပါတယ်ဒီဟိုမှာပေါ်ခေါ်ခေါ်လေးလိုရမှာပေါ့နော်ကျွန်တော်ဘက်ကတော့အဲ့ဒီမကြောက်ဘူးလေးဖမ်းပေးရမယ်လက်သားကိုလည်းနှင်ပေးရမယ်နော်တဒါကိုလည်းကျွန်တော်လုပ်ပေးရမယ်ဆိုတော့ကတော့ဥပဒေရှိပ
ngani ne pishin lo miyah nang pasya ma, aching lo ni ne yua ma pasya lo, ni ne rosi si bulu wari, toto di ma yen ni luro miyah kya, tuan ni luar tuan ma pawe, si pare luar aku kurang aku apa bulu wari, alon hinai lain lo, jenah longwa yung jiwa re, jenah alon simpi ma wah, alon simpi la ma, alon pobi lo computer la mana media, tegego self regulated bo, tegego demokrasi lubang tu kuma. Imedango ye jire boli, imedan seluruhamanai bo, dekayo simhan seluruhamanai botuan lama ba, alamu sangki me, tu piodina piod me, ozina o me alam bo. Jadi jenaruh nengen ye narrative bo, nengen cangul le nengen dekayo, dekayo seni dekaya tinjauan hai me media dekhu botuan lali me lo jenaruh yung cibar kena. Kulo sesi lesi cijabi le dua, dua inji uang latong, ayah fia tu berjizu temalishen. Jenaruh berjizu temalishen.